အားလုံးပဲမင်္ဂလာပါရှင်ဆရာမမျိုးနင်းဝေဘာသာပြန်ထားတယ်အာကမိမဆိုတဲ့စာအုပ်ကလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်အခန်းကယုံကြည်မှုကစားပွဲများခေါင်းမော်ရင်ကော့ပြီးလမ်းလျှောက်ပါထောက်ထားညာတာတတ်ပါစေယုံကြည်မှုကတင့်ကိုနောက်ကောက်ကြတော့အောင်ကြိမ်ဖက်များစွာထိုးနှံနိုင်ပါတယ်တခါတလေယုံကြည်မှုအတူရငိုရစေဖို့ခေါင်းမော်ရင်ကော့ပြီးလျှောက်ရတတ်ပါတယ်ဒါဟာကစားပွဲတစ်ခုပါကိုဟန်အမူအရာခက်ဖြောင်းဖြောင်းကကျမမိသားစုတွေထဲမှာမျိုးရိုးလိုက်ပြီးပါလာတာပါမိမိကအကသမားဖေဖေကအကျော်အစ်စ်ပြင်းတဲ့သူဖြစ်ပြီးဖေဖေမိမိဖွားဖွားကကနေဒါနိုင်ငံရဲ့ပထမဆုံးအကျော်အစ်စ်ပြင်းတဲ့ဆရာမပါကျမတို့မောင်နှမတို့ကအသက်ငယ်ဟိုးအစောပိုင်းကလေးကကိုဟန်ကောင်းကောင်းထားဖို့တင်ယူခဲ့ရပြီးကျမရဲ့ညီမတွေဟာအကဆရာမတွေဖြစ်လာခဲ့တယ်လို့ကျမမောင်စကော့ကလည်းအကျော်အစ်စ်ပြင်းဆရာဖြစ်လာခဲ့ပါတယ်ကျမတို့အားလုံးခမမတ်ပဲလျှောက်ကြပါရစေ။ကျမဖေကအင်းရှိဘက်ခြံဝင်းထဲမှာနှစ်ဆင်လမ်းလျှောက်ပြိုင်ပွဲကျင်းပပါရစေ။သူမှအဲ့ဒီလိုပြိုင်ပွဲမျိုးလုပ်ပေးတယ်ဆိုတာကျမမကြောက်ဘူးအာ။သူကတကယ်ကိုအယောင်မြင့်တင်ရေးသမားကောင်းတစ်ယောက်ပါ။သူ့လူနာတွေအားလုံးသူတို့ရဲ့တငယ်ချင်းမိတ်ဆွေတွေအားလုံးကိုဖိတ်ခေါ်ပြီးစေကန်ရဲ့အရှိဘက်ခြံဝင်းထဲမှာပြိုင်ပွဲလေးလုပ်ပေးပါရစေ။မိမိကပေါင်မုံတွေအများကြီးဖုတ်ထားပြီးရေခဲခဲထားပါရစေ။ကျမတို့စီမှာဖရီဇာလို့ခေါ်တဲ့ရေခဲတတအကြီးကြီးရှိပါလေ။လူတစ်ထောင်လောက်ကိုအခန့်ကျူးမွေးနိုင်လောက်တဲ့ပေါင်မုံတွေကိုထည့်သိမ်းလို့ရလောက်တဲ့အထည်ကြီးပါလေ။လက်ဖက်ရည်တွေကော်ဖီတွေနဲ့လည်းအခန့်ပါလေ။အစ်တရီအားလုံးခြံဝင်းထဲမှာထိုင်လိုက်ပြီးဆိုတာနဲ့ပြိုင်ပွဲကစတင်ပါပြီ။ပြိုင်ပွဲမှာကိုဟန်အကောင်းဆုံးလူကအနိုင်ရပါတယ်။လူတိုင်းကကိုကိုကိုယုံကြည်မှုရှိပြီးပျော်နေပုံရပါတယ်။လူတွေကကျမရဲ့ကိုဟန်ကိုတဘွားလုံးမှတ်ချက်ပြုပြောလာခဲ့ကြပါတယ်။ခုနောက်ပိုင်းလူတွေကဒါဟာမော်ဒယ်လုပ်ချင်းကြောင့်ဖြစ်လာတာလို့ပြောပေမဲ့တကယ်တော့လုံးဝမဟုတ်ပါဘူးဒါဟာမိသားစုအမွေအဖြစ်လက်ခံရရှိလာတာပါတကယ်လို့လူတယောက်ခေါင်းမော့ရင်ကော့ပြီးလျှောက်လာတာကိုမြင်လိုက်တဲ့အခါကိုကိုတိုင်းလည်းအဲ့ဒီလိုဖြစ်ချင်စိတ်ပေါ်မလာဘူးလားတွေးကြည့်ပါဟုတ်ပါတယ်စာဖတ်သူကိုတိုင်းလည်းတခြားလက်ကျင့်ရင်အဲ့ဒီလိုနေနိုင်ပါတယ်ကိုကိုင်းထားရင်ဝမ်းနေပြီးစိတ်လုံးကြုံမှုမရှိတဲ့ပုံပေါက်စေပါတယ်ခေါင်းမော့ရင်ကော့ပြီးလျှောက်တဲ့အခါမှာတော့အမှန်အပြည့်နဲ့ယုံကြည်မှုရှိတဲ့ပုံပေါက်စေပါတယ်။တကယ်လို့ရှင်ကယုံကြည်မှုရှိတဲ့ပုံပေါက်ခြင်းနဲ့အဲ့ဒီလိုခံစားရခြင်းနဲ့ဆိုရင်တော့ကိုဟန်ကိုထိန်းခြင်းကနေစပါ။မမတ်ရက်ပါ။ပခုံးတွေကိုဖွင့်ထားပြီးမျက်နှာမှာချိုရွှင်တဲ့အမူအရာရှိပါစေ။လူတွေနဲ့စကားပြောတဲ့အခါသူတို့ကိုတဲ့တဲ့ကြည့်ပါ။အကြည့်မလွဲပါနဲ့။ဒါကိုယုံကြည်မှုကစားပွဲလို့ခေါ်ပါတယ်။ကိုဟန်အနေထားပြင်စိတ်နေစိတ်ထားကလည်းအရေးကြီးပါသေးတယ်။ကျမကစကားကိုတူတူလေးပြောပြီးအလေးအကျင့်ကောင်းတဲ့မိဘတွေနဲ့ကြီးပြင်းလာရတာပါဒါဟာသူတို့တွေကကနေဒါနိုင်ငံသားတွေဖြစ်နေတာကြောင့်လဲပါပါလိမ့်မယ်သူတို့တွေဟာအမြဲတမ်းယဉ်ကျေးသလိုတပားသူအတွက်လဲစဉ်းစားပေးတတ်ပါတယ်မော်ဒယ်တင်တန်းကျောင်းမှာတော့ကျင့်ဝတ်အတန်းဆိုတာရှိပါတယ်အဲ့ဒီမှာစားတောက်ဆိုင်မှာအစားအသောက်မှားတဲ့ပုံကစလို့ဘယ်ခရင်ဘယ်သားကိုဘလို့သုံးရမလဲဆိုတာတွေကိုသင်ပေးပါတယ်ကျမကတသက်လုံးဆောင်လာခဲ့တဲ့စားတောက်ပုံကျင့်ဝတ်တွေကိုအသုံးချပါတယ်တောင်အာဖရိကဘလွန်ဖွန်တိန်ကမော်ဒယ်တင်တန်းကျောင်းမှာတင်တန်းသားတွေကိုသင်ပေးရတဲ့အချိန်မှာလဲကျင့်ဝတ်တင်တန်းကိုသင်ပေးရပါတယ်။ဒါဟာမော်ဒယ်တွေအတွက်ကြီးမဟုတ်ပါဘူး။မိဘတွေကလည်းတက္ကသိုလ်တက်နေတယ်။ကျောင်းတက်နေတဲ့သူတို့သားသမီးတွေကိုအလေးချင်ကောင်းတွေသင်ပေးဖို့ကျမတို့ကိုပို့ရကြပါတယ်။ကျမရဲ့မော်ဒယ်တွေအားလုံးအတွက်ကျမရဲ့သင်ကြားမှုတစ်စိတ်တစ်ပိုင်းကအချိန်အတိကျရောက်လာဖို့စကားကိုရှင်းလင်းပြသစွာပြောဖို့နဲ့မဆက်ဖို့တွေပါအလေးကျင့်ကောင်းတွေရှိလာခဲ့ရင်ကျင့်သေးပါယုံကြည်မှုတိုးလာမှာပါ။တခြားသူတွေရဲ့အမြင်မှလည်းယုံကြည်မှုရှိတယ်လို့မြင်ရစေပါလိမ့်မယ်။အလေးကျင့်ကောင်းတွေရှိတဲ့တစုံတစ်ယောက်ကိုကျမမြင်လိုက်ရရင်အတိအမှတ်ပြုလေးရှိတတ်ပါတယ်။နောက်ပြီးအလေးကျင့်ကောင်းတွေရှိဖို့ကလည်းအလွန်လွယ်ကူပါတယ်။ကျမသားသမီးတွေနဲ့မိတွေကိုသူတို့ကိုသူတို့ဂုဏ်ယူစွာယဉ်ကျေးစွာကြည်ပြန်းလာစေဖို့ကိုနေဟန်ထားကောင်းမှုမို့စိတ်ထားကောင်းမှုမို့အမြဲတမ်းလိုလားခဲ့ပါတယ်။နောက်ပြီးကျမမိဘတွေကျမတို့အပေါ်စံပြနမူနာဖြစ်ခဲ့သလိုကျမကသူတို့အတွက်လည်းဥပမာကောင်းတစ်ခုဖြစ်စေမယ်လို့ထင်မိပါတယ်။တားကြီးအီလွန်မှာတား9ယောက်ရှိပါတယ်။ကျမလော့အန်ဂျလစ်ကိုပြောင်းတဲ့အခါမိသားစုညစာအတူစားလေးရှိပါတယ်။အဲ့ဒီအခါမှာကဘာပြတ်သလိုပါပဲ။လူတိုင်းကအော်ဟစ်ပြီးစကားလူပြောနေတော့ဘလောက်ထိစုညံနေမယ်ဆိုတာတွေးကြည့်လို့ရမယ်ထင်ပါတယ်။ခုချိန်ကစပြီးတပတ်စီမှာကောင်းလေးတယောက်ချင်းစီနဲ့မိမိမိနစ်30အတူရှိနေပြီမယ်လို့ကျမကကြေညာလိုက်တယ်
တောက်ချာနေနေလေခွေးနေမှာကျမကသူတို့အိမ်ကိုသွားတယ်။မြည်ရနေအတူတူထိုင်ပြီးကျောင်းစာရရဲ့ကြာသူတို့ဘာလုပ်ချင်တယ်လဲဘာကိုစိတ်ဝင်စားတယ်လဲဆိုတဲ့အကြောင်းတွေစကားပြောကြတယ်။တခါတလေသူတို့နဲ့ဂိမ်းကစားတာစာအုပ်ဖတ်တာတွေလုပ်တတ်ပါတယ်။နောက်တော့သူတို့စားတောက်ဖို့ဇပွဲစီကျမခေါ်လာပါတယ်။ရှင်ကျင့်မှုရှိရှိဘလို့စားရမလဲစကားကိုရင်းရင်းကျေးကျေးဘလို့ပြောရမလဲစကားပြောဖို့အခွင့်အရေးကိုဘလို့ဆောင်ရမလဲနဲ့တယောက်နဲ့တယောက်အော်မပြောဖို့စားတဲ့အမှုအကျင့်တွေကိုကျမကသူတို့ကိုသင်ပြပေးတယ်။ပါဇက်ကိုပိတ်ပြီးဝါရတယ်။အစားအသောက်တွေပါဇက်ထဲမှာပြည့်နေတော့စကားမပြောရဘူး။ဓာတ်နဲ့ခရင်ကိုဘလို့သုံးရတယ်လေတည်တည်ချာချာသင်ပေးတယ်။သူတို့ကလည်းကျမသင်ပေးလိုက်တာနဲ့တတ်သွားပါတယ်။မင်းတို့စားလို့တောက်လို့ပြီးသွားတဲ့အခါပကံကိုမိဖို့လည်းယူသွား။ဒါပေမဲ့မင်းတို့ဖေဖေနဲ့ဖဖရဲ့ပကံကိုယူသွားပေးရမယ်။နောက်ပြီးမင်းတို့ဖေဖေကိုဒီနေ့တနေ့သာမလုပ်ခဲ့တယ်လေဆိုတာကိုပြောမယ်အစား။သူတနေ့စားအလုပ်ထဲမှာအဆင်ပြေခဲ့ရလားလို့မေးရမယ်လို့သူတို့ကိုသင်ပေးထားလိုက်တယ်။နောက်တစ်ချိန်ညစာအတူတူထဆပြက်တော့ကလေးတွေကလင်းလင်းမမအိန္ဒြေရရှိနေကြတယ်။အီလိုညစာစားဖို့စပွဲကိုရောက်လာပြီးထိုင်လိုက်တော့သူသားတယောက်ကလှမ်းမိတယ်။ဖီဖီတနေ့စားအလုပ်မှာအဆင်ပြေရလားခင်ဗျာ။အီလွန်အံ့ဩသွားတယ်။နောက်သားတယောက်ကလှမ်းပြောတယ်။ငါရင်မင်းမနောက်တယောက်ကလည်းထပြောတယ်။မဟုတ်ဘူးငါရင်မေးချင်တာကွာဒီလိုနဲ့ရေစရာပြောစရာလေးဖြစ်ခဲ့တာပေါ့နောက်တော့သူတို့လေးတွေကဖဲ့အေးဖြစ်သူရဲ့ပကံကိုမိဖို့ကြောင့်လည်းယူသွားပေးဖို့လူကြပြန်ရောကျမကပြောရတယ်အဲ့ဒီတာဝန်ကိုအလှဲ့ချယူရမယ်လို့နှစ်ပေါင်းများစွာကြာပြီးတဲ့နောက်ဒီနေ့အချိန်မှာတော့သူတို့လေးတွေလိမ္မာရင်ကြည့်ပြီးတိရတဲ့ကလေးတွေဖြစ်နေကြပါပြီကျမလည်းသူတို့အတွက်အလွန်ကုန်းယူနေမိပါလေကိုကကောင်းကောင်းမွန်မွန်ဆက်ဆံရင်လူတွေကလည်းကိုကိုအတိအမှတ်ပြုပါလိမ့်မယ်ပြီးတော့ဒါဟာအော်ဟစ်တောင်းကြနေတာပပ်ပြီးပြီးခုံပေါင်းနေရတဲ့ထွက်ပို့ပြီးတိတ်ခါရှိပါတယ်ဒီလိုလှုပ်ချင်းကြောင့်တခြားသူတွေကလည်းကိုနဲ့အတူရှိနေရတာကိုချစ်ခင်နှစ်သက်ပါလိမ့်မယ်တကယ်လို့များစားဖက်သူကသဘာဝအတိုင်းယုံကြည်မှုမြင်မာတဲ့သူဆိုရင်ဘဝရဲ့အရာအပုပ်အထူးထောင်းနေကြရှင်ရဲ့ယုံကြည်ချက်တွေတိုးတာလျှော့တာဖြစ်နိုင်ပါသေးတယ်အသက်အရွယ်ကြီးရင်လာတာနဲ့အမျှယုံကြည်မှုပျောက်ဆုံးနေတဲ့အချိန်တိုးလာပါစေလို့ကျွန်မဆုတောင်းပေးပါတယ်အသက်90တန်းရောက်လာတဲ့အခါစာဖတ်သူတွေရဲ့စိတ်ထဲကျမမှာယုံကြည်မှုတွေနဲ့ပါလာပြီလို့ထင်နေနိုင်ပါတယ်။ဒါပေမဲ့ကျမရဲ့ယုံကြည်မှုကတော့အရင်ကထက်တောင်တိုးပွားလာပါသေးတယ်။ဘာလို့လဲဆိုတော့ကျမကိုညင်းပယ်တာတွေစော်ကားမော်ကားပြုတာတွေအတွက်ပူပန်သောကရောက်နေစရာမရှိတော့လို့ပါပဲ။မော်ဒယ်တယောက်အနေနဲ့ကတော့ကျမဟာ10ချိန်မှာ9ချိန်တိတိအငင်းခံရဦးပါတယ်။တကယ်လို့ရှင်ဟာယုံကြည်မှုပျောက်ဆုံးနေတယ်ဆိုရင်ဘာကြောင့်အဲ့ဒီလိုဖြစ်ရတယ်လဲဆိုတာရဲ့အကြောင်းရင်းကိုရှာဖို့လိုပါတယ်အမျိုးသမီးတော်တော်များများကမိမိကိုယ်ကိုယုံကြည်မှုမရှိကြပါဘူးသူတို့တွေကအရာရာတိုင်းမှာတော်နေတက်နေရမယ်လို့ထင်မှတ်ထားတတ်ကြပြီးလူတွေကဝေဖန်တိုက်ခတ်လိုက်တာနဲ့ပုံလျက်သားလဲကျသွားတဲ့သလိုထိုးနှက်ချက်တွေကိုရင်ထဲမှာတင်ထားပြီးဘလို့ရမှအောင်မြင်အောင်မလုပ်နိုင်ကြတော့ပါဘူးကိုတော်တဲ့ကျွမ်းကျင်တဲ့အရာကိုလေ့ကျင့်ပါနောက်ပြီးအရာရာတိုင်းမှာအကောင်းဆုံးဖြစ်ဖို့အတင်းအကျပ်ကြိုးစားပါနဲ့ကလေးဘွားကကျမကျောင်းစာမှာတော်တယ်။အားကစားမှာအတော်ကလေးလျှော်တယ်။ကစားနည်းမျိုးစုံကစားဖို့လေကြိုးစားလဲညံ့နေတော့မင်း။ကျမရဲ့အမွာအမကေးကတော့ကျောင်းစာမှာမတော်ပေမယ့်ငွေရပါအားကစားသမား။ကျမတို့ဟာတယောက်နဲ့တယောက်ဂုဏ်ယူသလိုတယောက်ရဲ့အောင်မြင်မှုကိုတယောက်ကချီးကျူးအားပေးဝမ်းသာတတ်ကြတယ်။တေချာတာကတော့ယုံကြည်ချက်ပျောက်ဆုံးမသွားဘူးဆိုတာပဲ။ဘာလို့လဲဆိုတော့ကျမတို့ကနှစ်ဖက်လုံးမှာမထိုးချွန်နိုင်ကြဘူးလေ။တကယ်လို့ရှင်ကပုံမှန်အားဖြင့်ယုံကြည်ချက်ရှိတယ်နောက်တော့အဆိုးဆုံးနေ့တွေမှာအဲ့ဒီယုံကြည်ချက်လွင်ပါပြောက်ွယ်သွားတယ်ဆိုရင်ဘာကြောင့်အဲ့ဒီနေ့ကဆိုးရနေတဲ့ထင်ရတယ်ပြန်ဆန်းစစ်ပါဘလို့ရာကရှင့်ရဲ့ယုံကြည်ချက်ကိုနောက်ောက်ကျသွားအောင်ထိုးနှက်ပြစ်လိုက်တယ်လေတစုံတယောက်ကအမှန်တကယ်နာကျင်ခံစားရစီမဲ့မှတ်ချက်မျိုးပြလိုက်လို့လားသူတို့အနေနဲ့ရောဒါကရှင့်အတွက်နာကျင်ခံစားရတယ်ဆိုတာသိသလားဘာကြောင့်မို့ရှင်ကရောအဲ့ဒီမှတ်ချက်ကြောင့်အတွက်နေဒီလောက်ထိခံစားသွားရတာလဲစသဖြင့်ပေါ့တခါတလေအလုံးမှာတချို့လူတွေကရှင်တော်ကျင်တက်ချင်တဲ့အချို့ကိစ္စတွေမှာပို့တော်နေတာမျိုးကိုတေးဘူးကြပါလိမ့်မယ်။ကိုကျွမ်းကျင်လိမ္မာရာကိုဖိကြိုးစားရင်ကိုထပ်ပိုးအတွေ့အကြုံရှိတဲ့ပို့တော်တဲ့သူတွေစီကနေသင်ယူပါ။ကျမအိမ်အောင်ကွဲသွားပြီးတဲ့နောက်ပျော်ရွှင်စရာမိသားစုစုစုရှိနေတာပျော်ရွှင်တဲ့ကလေးတွေကိုပြုစုပြောင်းထောင်ပေးနိုင်ခဲ့တာကို့ပေါ်ခင်မင်ကျင်တာမှုရှိတဲ့မိတ်ဆွေတငယ်ချင်းတွေနဲ့တွေ့ဆုံပေါင်းသင်ခွင့်ရခဲ့တာတွေအပြင်မော်ဒယ်တယောက်အဖြစ်ရောအဟာရဗေဒပညာရှင်တရားအဖြစ်ပါအောင်မြင်လာတာတွေကြောင့်ပါယုံကြည်ချက်တွေတိုးပွားလာပါတယ်
雄鸡在表层端的卡边来的小铺耳朵边来的老铺路外的。这成龙谁的家里的塑料个咯再来现在也没你俩好的吧不。顾不住来塑料个慢的给了看阿比妹妹大叔问的。没事等下进去。老婆该买准的过过过问一下他来吧。他看生活刚没人告别雄鸡在对多拉些吗慢慢呗。少个我的妈妈给他也拿过比外先。那是阿比给家都阿龙我阿托边接触电视吧的先。这样阿比跟家吧这。